တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ8ရက်ကနေ14ရက်နေ့အတွင်းမှာမူလစီမံထားတာတွေနဲ့လက်တွေ့ကွာဟမယ်အခြေအနေပေးတဲ့ပုံမှာမေးထိပြီးလောက်ရမယ်အပြည့်စည်ပျောက်ရှာများပြားတဲ့ကာလဖြစ်တယ်ကြိုတင်စီမံထားတဲ့ကိစ္စတွေကိုအရေးပေါ်အခြေအနေနဲ့ပြောင်းလဲရနိုင်မယ်ရန်ပတိဘက်ကနေနဲ့ရှင်းပြီးလောက်ရနိုင်မယ်ပြည့်ရနေရကောင်းစီကောင်းလျှော်ကောင်းတဲ့ရက်ဖြစ်တယ်ရန်ကင်းမယ်ရန်နဲ့ရှင်ပြီးတော့လည်းလောက်ရမယ်ကိုယ့်ရဲ့နေ့မှာတော့အရေးပါတဲ့ပြောင်းလဲတဲ့တွေ့တဲ့မှုတွေရှိလာမယ်ရည်မှန်းချက်ထားသလောက်ဆင်ပြေမယ်ဆယ်ရက်နေ့မှာခရီးကိစ္စပြောင်းလဲကိစ္စကောင်းတယ်ရပိုင်ခွင့်တွေပြောင်းလဲတောင်းဆိုနိုင်တယ်ဆယ်တရက်နေ့ကတော့အရာရာဆင်ပြေခြင်းခက်ခဲများဖြစ်ရှင်းနိုင်ခြင်းကိုကြောင်းမယ်ဆယ်တရက်နေ့မှာရှင်ပြန်မှုမှသမျှအောင်မြင်ခြင်းပြိတ်နေလမ်းကြောင်းကုန်ပြပွင့်ခြင်းကိုကြောင်းမယ်ဆယ်သုံးရက်နေ့ကရန်တက်ခံနေတဲ့ရှင်ပြီးလောက်ရတဲ့နေ့ဖြစ်တယ်14ရက်နေ့မှာထူးခြားတဲ့ကောင်းခြင်းကံနဲ့တိုးတက်ခြင်းတွေကိုဖန်တီးရယူနိုင်တဲ့အနေအထားကိုရှိပါတယ်။တပတ်တာကာလအတွင်းကျသပတိနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ကတိကောင်းနေတယ်ဖြစ်တတ်တယ်။369ကနေ့နေ့ကျိုးပေးတယ်။အနီအောင်ချက်သွင်းအောင်ပန်းရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်နိုင်ပါတယ်။ဒီကာလအတွင်းထူးခြားစွာဆောင်ရွက်နိုင်တဲ့အကြောင်းအရာတစ်ခုကတော့ဆယ်သွင်းရနေ့အောက်တိုဘာလညနေ 9:50 အချိန်မှာစပြီးတော့ည 8:43 မိနစ်အတွင်းဒနာသိတိနက္ခဆန်းရှင်ပြည်မွန်းတဲတယ်အဲ့ဒီအချိန်မှာပတ်စံဝေကျေးစက္ကူတွေ့ရရုပ်ကိုရေမွေးဖျားပြီးအဲ့ပတ်စံကိုအဆောင်ဖြစ်ဆဆောင်လိုက်ပါထူးခြားတဲ့အနာဂတ်ကောင်းတဲ့ဝေကျေးခံကောင်းခြင်းတွေရလာပါလိမ့်မယ်ကျေးဇူးတင်ပါတယ်ဒီနေ့လာနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ8ရက်ကနေ14ရက်နေ့တော်အတွင်းမှာရေမှန်းချက်သစ်တွေအောင်မြင်မယ်မူလနေထားတဲ့ပုံမြင့်တဲ့နေထားကိုရောက်ရှိကြိုးပမ်းခြင်းနဲ့ကံမြမခြင်းတွေကိုကြုံမယ်ဥတီချက်ပြောင်းပြီးလှုပ်တာဆင်ပြေမယ်နေနေရာလှုပ်နေရာဆက်ဆက်တဲ့ဝင်ခြင်းတွေပြောင်းလဲမှုလမ်းကြောင်းတွေရှိမယ်မူလတစ်ခါမှစီစဉ်ထားခြင်းမရှိသေးတဲ့လှုပ်တွေကိုလောက်ကန်ပြလိမ့်မယ်ဝေးကြီးကန္တာလုပ်ငန်းရေးရဘဝရေးရကံပြပြကောင်းစွာတိုးတက်မယ်မိကောင်းဆွေကောင်းထောက်ကူရမယ်ပေါ်ပေါက်လာတဲ့ခွေရည်တွေလည်းကိုယ့်အတွက်အကျိုးပေးတဲ့ခွေရည်တွေဖြစ်လိမ့်မယ်။တရားနေရတော့အလိုပြည့်စုံခြင်းဘဝတွတ်တဲ့ခြင်းနဲ့ကံမြတ်ခြင်းတွေရှိတယ်။အဲ့ဒီမှာကောင်းစေကောင်းလျှော်ပြည့်ရလေအထူးကောင်းတဲ့နေထားကိုကြာရောက်မယ်။ကံမြင့်သွားမယ်။ကိုယ့်ရည်နေမှာပေါ်ပေါက်လာတဲ့ခွေရည်တွေကိုပြန်လည်တောင်းဆိုရရှိနိုင်တယ်။ရပိုင်ခွင့်ဟောင်းတွေကိုလည်းပြန်လည်ရရှိနိုင်တယ်။ကျွေးတောင်းလို့လည်းကောင်းတယ်။ရတတ်တဲ့လူတွေပြန်လည်စတင်နိုင်တယ်။ဆယ်ရည်နေရှင်ပြန်မှုမှန်သမျှအောင်မြင်ခြင်းလှုပ်ဆင်ဘဝခြေတွေတွတ်တဲ့ခြင်းကိုကြောင်းမယ်။ဆယ်တရည်နေရှင်ပြန်မှုမှန်သမျှအောင်မြင်ခြင်းဘဝကံတွတ်တဲ့ခြင်းကိုကြုံမယ်။ဆယ်တရက်နေ့မှာရန်တိုက်ခံတဲ့ထိတိုက်တွေ့မယ်။သူတစ်ပါးကြောင့်ခုရွယ်ချက်နှောင့်နှေးမယ်။ဆယ်သုံးရက်နေ့ကကောင်းသောမြင့်မြတ်သောနေထားနဲ့တွတ်တဲ့တဲ့ကံတွေပေါ်ပေါက်ပြီးတော့လိုရာပြည့်စုံနိုင်တယ်။ဆယ်လေးရက်နေ့မှာငွေကြေးကံ၊လုပ်ငန်းကံ၊စီးပွားကံထူးထူးခြားခြားကောင်းခြင်းကြိုးပမ်းခြင်းနဲ့တွတ်တဲ့ခြင်းတွေရှိမယ်။တပတ်တာကာလအတွင်းမှာတနင်္လာနေ့၊ငါးနေ့ဗုဒ္ဓနေ့မွေးသူတွေကိုကောင်းကျိုးပေးပြီးတော့တနင်္လာတွေနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ရှက်တိရှိတတ်တယ်။တဲ့ငါကိုကနန်းနေကြိုးပြီးတယ်။အဝါရောင်လေးဘောင်ရောင်နှုတ်နေအောင်တို့သုံးပြီးတော့အလိုရှိရကိစ္စဆောင်ရွက်ပါ။ဒီကာလအတွင်းအောက်တိုဘာလ17ရက်နေ့ည 9:50 ကနေည 8:43 အတွင်းမှာဒနာသိတိနဲ့ခန့်ဆန်းရှိပြီးမွန်းတဲ့တယ်။အဲ့ဒီအချိန်မှာပိုက်ဆိုင်အသစ်တစ်ခုကိုစတင်ထုတ်ပြီးတော့အဲ့ပိုက်ဆိုင်တွေရေမွေးဖျန်းပြီးတော့အဲ့ပိုက်ဆောင်နောက်နေ့မှာစတော့ထူးထူးခြားခြားကောင်းခြင်းကံတွေရှိလာပါလိမ့်မယ်။ကျေးဇူးတင်ပါတယ်။အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ။2024အောက်တိုဘာ8ရက်ကနေ14ရက်နေ့တော်တွေမှာငွေကြေးကိစ္စ၊လုပ်ငန်းကိစ္စ၊စီးပွားရေးရာဖျားဖျားမှာကောင်းသောနေထားနဲ့တွတ်တက်မှုကိုကြုံမယ်။အလုပ်နေထားနဲ့ရည်ရွယ်ချက်အောင်မြင်မှုတွေကိုကြုံမယ်။ကံကြမ္မာရဲ့အထောက်ကူကောင်းကိုရရှိမယ်။ဆုံးဖြတ်ချက်ခိုင်ပါမယ်။ဆောင်ရွက်တဲ့ကိစ္စတွေကကောင်းသောအကျိုးဆက်နဲ့တိုးတက်မှုကိုနာကပ်ကိုဖြစ်တည်စေတယ်။ဒီနေ့မှာရာရာကောင်းခြင်းနဲ့တိုးတက်ခြင်းကိုရရှိမယ်။ကိုယ့်ရဲ့နေ့မှာသူတစ်ပါးပြဿနာကိုပြဿနာဖြစ်တတ်တဲ့ရန်တိုက်ခံနေတဲ့ထိတ်တိုက်တွေ။ဆယ်ရက်နေ့မှာပေါ်ပေါက်လာတဲ့ခွေရည်တွေကိုလက်တွေ့သုံးချမယ်။ကာလကြာကြာဆိုင်းငံ့တဲ့လူတွေအစဉ်ပြေမယ်။ဆယ်တရက်နေ့မှာကြိုင်တဲ့တဲ့တစ်ခုတည်းမကတဲ့လူတွေကိုလွတ်ကင်ချိုးပြေမယ်။ဆယ်နှစ်ရက်နေ့မှာပေါ်ပေါက်လာတဲ့ခွေရည်ကောင်းတွေကိုလက်ခံပြီးတိုးတက်မှုကိုရရှိနိုင်တယ်။ဆယ်သုံးရက်နေ့အဲဒီနေ့မှာထူးခြားတဲ့အပြောင်းလဲနဲ့တန်လန်းတွေပေါ်ပြီးဝေကြီးရေးရလုပ်ငန်းရေးရအတွက်ကောင်းတယ်ဆယ်လေးရက်နေ့မှာသူတစ်ပါးပြဿနာကိုထံကြောက်ရောက်တတ်တယ်ဒီကာလအတွင်းမှာ
十月呢 ，October 刚生刚小月，那要看今年六月呢，六八月来呢。你看那多对嘛？这年来呢，人家呢，普通呢，维度的够高就配备了。这年个月呢，到家的维度面上，生老生里的是来呢。啊，比如说像美国像那边那个多嘛，十七个个那里个，啊，周边的个那里片，上月都出来嘛呢。啊，周边上月那里给啥个了？October 那十多年嘛，像可能那伢子伢呢，现在六十多年对，他那地地那个三十平方的，哎，你猜嘛？白山最热的时候，因为偏僻了，哎，白山我上嘛，那老板刚才到上皮下水板没，接受这嘛？普通的维度安龙，没个老板，那他那是哪个呢 ？October 那十月干的。十二月里多对哈，除了家家搞那干那呢，多点点那他的个中对也没，还开开的个皮鞋那里没，无论那他呢，布面那他，股票多点点干呢，后面无论叫那个也是那呢，书包龙安周边没，鞋边没后面没，其他样事情都没后面没，背那两张那里边不那没，屋里来在那来嘛，再看是没，没偏门的龙木匠送外卖了，后面那他是没，龙安个嘛都没。刚到昨天，我们那边木里个种对也没。今年刚生刚上，刚来接触个别的，那要看今年呢，那半年种没，我也接给啥的事情也没没。过年呢嘛，现在看的呢，太太对没，比嘛身边没。十一年了，除了家家刚进周边间呢，昨天请那个也是没。十二年嘛，去南江坡没，刘庙外周边没，下半个月的边也没。十二年嘛，我也接看那龙安看那西坝看那，除了家家昨天。十多年呢啊。表来的这两年包包比较，我这两年包刚刚买。十二月的嘛，包来的款样的个表比较，东差比出价的后面木呢多点木的个，便宜也是来的那他价要嘛一百。价差不低呢，不图呢应该呢买多的高就便宜没。这两年呢造价呢买多面涨，新郎学习没，等我过个那年就明白了。啊，沈阳、米沟、阳东的阳那个。啊，周边的羊肉片东出来嘛嘞？刚年干这嘛嘞，多点钱嘞，土家不多干咯。后头把那十多年的年，可能那伢子呢，现在六十多岁嘛，他那弟弟那个三十没得钱，而且嘛，个月本身好多户变比较旧，再加上信仰都比较矮点嘛，本身这他那个月啥特别咯，哎，本身一个啥东出来吧，土家的刚年干的那个嘛，谁来办没？接受点嘛。大不点的维度阿龙，没个喇叭。那他那是六个呢，奥克巴拉十一个呢，十二个呢，多对嘛。下半个呢，来回变样没，可以干搞没，表来是没，我也接干搞，还开开皮鞋来没，还要为嘛讲的点讲最样的没，这都跟着眼里都样的嘛，加个那不提别看片没，啊，老年啊，十三的文件对，周家的表来是没，但那谁家啊，娘舅里的你他的都跟比高年干的。都在问那个国家事，别的嘛，爷爷身边经常讲的呢，都在清晰，没的嘛，高兴刚说别的，出家都讲的干的久没。过年的嘛，我以前刚讲的，老父亲、祖辈经的，干爹妈经过久没。三年的嘛，出家的后面木呢，得了奖金，老爸讲的呢，得了父亲久没。十年的嘛，现在看的是比老没，四百万、六百万片没。十年的嘛。我以前看那龙岗看那西坝看那的多点没，十多年的哈，刚到表来呢多点不的个，本地也是来的那这个撇的，十二年的嘛，我以前跟啥龙岗跟啥西坝一样，啊偏偏刚说多点钱呢，干面嘛钱的个，中队来呢那他西坝的，第二把他干那队嘛，第二个队的到家的，十二年维度的刚就撇撇了，第二年的加大维度的维度的都看撇了的，那巧过个那的就撇的。啊，漂洋沈阳、米沟洋那个东边比较，楼西亚给啥的个三月人，都都家家后面没。啊，土边三月来那咯，奥克巴拉十多年的，伢可能那伢子呢，现在六十多岁那段，在那地里那看，三十没得钱嘛。晚上，我十个都要过，为难他偏比了，哎，我十个个 lucky money， 六颗、七颗晚上偏，啊，六年、七年、十三年嘛，都出来吧，都都家家高年面也是老板没。接受点嘛嘞，到家里没做阿龙，没个喇叭。那他们那是哪个呢？奥克巴拉事业干的，
စလေးရနေတော်တွေမှာအပြိုင်ဆိုင်အားလုံးကိုကြော်ပြီးဘဝတုတ်တက်မှုကိုရခြင်းကြုံမယ်။ရန်တိုက်ခံနေတဲ့ထိတ်တိုက်တွေမယ်။သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးမယ်။ဝေကြီးပေးယူကိစ္စတွေမှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေပြီးမှအဆင်ပြေမယ်။သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးခြင်းကြုံမယ်။အင်တွေးရည်လူဝင်ရေးကိစ္စတွေဖြစ်ရှင်းရမယ်။ဝေကြီးပေးယူကိစ္စမှာပေါ်ပေါက်တဲ့ပြဿနာတွေပြေလည်အောင်ဖြစ်ရှင်းနိုင်လိမ့်မယ်။အရာဝေးကိစ္စလူမျိုးဝဲအကျိုးပေးမှုကိစ္စတွေအဆင်ပြေမယ်။ရပိုင်ခွင့်ဟောင်းနေပြန်ရမယ်။တရက်နေ့မှာရန်တိုက်ခံနေတဲ့ရှင်ပြီးလောက်ရမယ်။ဒါပေမဲ့အဲ့ဒီမှာကောင်းစေကောင်းစော်ပြည့်ရင်တော့ထူးခြားတဲ့ကောင်းခြင်းကံနဲ့အနာဂတ်တွေကိုရနိုင်တယ်။ကိုယ့်ရဲ့နေ့ကတော့ထူးထူးခြားခြားကောင်းတဲ့ကံနဲ့တိုးတက်တဲ့ကံတွေရှိမယ်။ဆယ်ရက်နေ့မှာဥတီကျဲပြောင်းပြီးလုပ်တဲ့ကိစ္စအဆင်ပြေမယ်။ဆယ့်တရက်နေ့မှာငွေကြေးကဏ္ဍလုပ်ငန်းကဏ္ဍထူးထူးခြားခြားကောင်းခြင်းတိုးတက်ခြင်းတွေရှိမယ်။ဆယ့်နှစ်ရက်နေ့မှာမှန်တာနဲ့လက်တွေ့ကွာမယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်။ဆယ့်သုံးရက်နေ့မှာရပိုင်ခွင့်ပြန်ရခြင်းလမ်းကြောင်းတင်းနဲ့ထိုးပေါက်လုပ်ခဲ့ခြင်းကြိုးပေးမယ်။ဆယ်လေးရက်နေ့မှာအောင်မြင်မှုနှမျိုးရရှိမယ်ပဋိပက္ခတရားလုံးကိုကြော်လွားပြီးတော့ထူးခြားတဲ့ကောင်းခြင်းကံနဲ့တိုးတက်ခြင်းတွေကိုရအောင်ဖန်တီးနိုင်တဲ့နေထားကောင်းကိုကြုံနိုင်မယ်ကြာသပတိနေ့ဗုဒ္ဓနေ့တနင်္လာနေ့မွေးသူနေ့တပတ်အတွင်းကောင်းကျိုးပေးတယ်တနင်္ဂနွေနေ့အင်္ဂါနေ့မွေးသူများကြောင့်စိတ်နှောင့်ရှင်းဖြစ်မယ်တက်ငါကိုးကနန်းနေ့ကျိုးပေးတယ်အဝါရောင်အပြာရောင်နှုတ်နေရောင်တို့ကိုဝေ့ပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်ထူးခြားစွာအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေကိုရရှိနိုင်တယ်အထူးပြုဆောင်ရွက်နိုင်တာကတော့ဆက်သောရည်နေ့အဲ့ဒီည9:50နေ့ရှင်းနိုင်43မိနစ်အချိန်မှာဒနာသိတိနဲ့ကဆန်းရှင်မွတ်တယ်တဲ့အဲ့ဒီအချိန်မှာအနီအောင်ဖဲကျိုးတစ်ခုကိုရေဝဲပြန်ပြီးတော့ပိုက်ဆိုင်ထဲဆောင်းလိုက်ပါထူးခြားတဲ့အနာကကောင်းတဲ့ငွေကြေးကံကောင်းခြင်းများရလာပါလိမ့်မယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ10ရက်နေ့14ရက်နေ့တော်တွင်မှာပေါ်ပေါက်လာတဲ့ခွေရည်တွေကိုကိုယ့်အတွက်အကျိုးရှိတဲ့ကံအနေနဲ့သုံးဆွဲနိုင်ခီးသွားလို့ကြိုးရှိတယ်ဥတီကျပြောင်းပြီးလို့တာကြိုးရှိတယ်ချက်ချင်းဆုံးပြတ်ပြီးပေါ်ပေါက်လာတဲ့အခြေအနေကိုစုပ်ကံပြီးတော့ရှစ်တိုးလို့တဲ့ကိစ္စတွေအဆင်ပြေမယ်အရဝင်းနဲ့ဆက်ဆက်တဲ့လုပ်တွေကြိုးပေးမယ်မဖြစ်နိုင်ဘူးလို့သတ်မှတ်ထားတဲ့ကိစ္စတွေထိုးပေါက်ပြီးလုပ်နိုင်တယ်မဖြစ်သေးတဲ့ကိုလှုပ်ချင်တဲ့ဆန္ဒတွေကိုလည်းဒီအချိန်လို့တော့ကောင်းတယ်အရတပန်းနဲ့ဓာတ်ဆက်ဆက်ပြီးထူးခြားတဲ့တလန်ပေါ်ပေါက်မယ်ရှစ်ရက်နေ့မှာကံကောင်းခြင်းထိုးတဲ့ခြင်းရှိမယ်အဲ့ဒီကောင်းစေကောင်းစော်ပြည့်ရဲ့ထူးထူးခြားခြားအနာကင်းခြင်းအောင်မြင်ခြင်းထိုးတဲ့ခြင်းကိုကြုံမယ်ကိုယ့်ရဲ့နေ့မှာငွေကြေးကိစ္စဆောင်ရွက်မှုမှန်သမျှထူးထူးခြားခြားအဆင်ပြေမယ်။ဆယ်ရက်နေ့အရာရာသတိနဲ့ရှင်လို့ရံများတဲ့တိုက်ခတ်များ။ဆယ့်ရက်နေ့အရေးပါတဲ့ဆုံးဖြတ်ချက်ချမှတ်ရှေ့တိုးလို့လုံးသမျှအောင်မြင်မယ်။ဆယ့်ရက်နေ့ရပိုင်ခွင့်နဲ့ပြန်လဲတောင်းဆိုပဋိပက္ခတွေထိတဲ့ရင်ဆိုင်အားလုံးကိုအောင်မြင်တိုးတက်သွားမယ်။ဆယ့်သုံးရက်နေ့အရာရာအဆင်ပြေခြင်းကံကောင်းခြင်းတိုးတက်ခြင်းတွေလွှမ်းမိုးနေတဲ့နေ့ဖြစ်တယ်။ဆယ့်လေးရက်နေ့မှာရည်မှန်းချက်တဲ့တိုးတက်ခြင်းတွေဥသေတွေအကုန်လုံးပေါ်ပေါက်အကျိုးပေးပြီးတော့အလိုဆန္ဒရည်မှန်းချက်မှန်သမျှပြည့်မီအောင်မြင်လိမ့်မယ်။ကြာသပတိနေ့ဗုဒ္ဓနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေတင်းလာကြောင့်စိတ်နှောက်ရှက်ဖြစ်မယ်ခွန်ငါကိုကနံကျိုးပေးတယ်အစိမ့်ရောင်ပြာရောင်မိကုံရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေလောကန်ရဲ့ထူးထူးခြားခြားအောင်မြင်မဲ့အနေထားကိုရောက်ရှိမယ်အထူးပြုဆောင်ရွက်ရမှာက73ရက်နေ့အောက်တိုဘာလည9:50နေ့ရှင်းနိုင်43မိနစ်အတွင်းမှာဒနာသိတိနက်ခတ်စမ်းရှင်ပြီးမွန်တက်အဲ့ဒီအချိန်မှာဖဲကျိုးအစိမ့်ရောင်တစ်ခုကိုရေဝဲဖြန့်ပြီးတော့အဲ့ဖဲကျိုးပိုက်ဆံတဲ့အတူထည့်ဆောင်းလိုက်ပါလက်ပွင့်ခြင်းကံပွင့်ခြင်းများထင်ရှားလာပါလိမ့်ကျေးဇူးတင်ပါ